ဘယ်တော့မှကြည့်ရှုရပြည်သူများလည်းဝင်မိတော့ခင်ဗျာကျွန်တော်ပုံမှန်တက်ဆက်တရားစီစဉ်ဒီခုဖြစ်တဲ့ Football Talk Show စီစဉ်ရလေးပြန်လည်ကြိုဆိုလိုက်ပါတယ်။မကြာမီမှာစတင်တော့မယ့်ဒီ Champion League ပွဲအကြောင်းတွေနဲ့ပတ်သက်ပြီးတော့သုံးသပ်တင်ဆက်ပြပါမယ်ဖြစ်ပါတယ်ခင်ဗျာ။ဒီစီစဉ်တော့ကျွန်တော်တို့ First 11 Sport ရဲ့ကြီးတဲ့ Editor တို့ဖြစ်တဲ့ကိုအကာနဲ့ဒီစီစဉ်သုံးသပ်သူဖြစ်တဲ့ကျွန်တော်နိုင်ထွန်းတို့ကသုံးသပ်တင်ဆက်ပေးမှာဖြစ်ပါတယ်။မင်္ဂလာပါကိုကြီးမင်္ဂလာပါကြီးကျွန်တော်ပေါ့နော်မကြခင်မှာဆိုရင်ဒီ Champion League ပွဲစဉ်တွေကလည်းဒီဘောလုံးပြိုင်ပွဲတွေညာပေါ့နော်ပြန်လည်ရှိလို့လာတော့မယ်ဒီကြောင်းအလေးနဲ့ပတ်သက်ပြီးတော့ကိုယ်နဲ့ညီအစ်ကိုဒီမှာကျွန်တော်တို့တွေးချက်လာတဲ့ပွဲနှစ်ပွဲတော့ရှိပါတယ်ဒါကြောင့်အင်တာမီလန်နဲ့စပါတင်ရဲ့လေဗာကူဇင်ရဲ့ PSG တင်နေပါဒီပေါ့နော်ကျွန်တော်ဒီမှာဆိုရင်လည်းဒီအင်တာမီလန်ကလည်းဒီပေါ့နော်ဒီယာမီမှာလည်း CD ပွဲစဉ်တွေမှာသူအနေနဲ့နိုင်ငံတွေရရှိဖို့ရုန်းကန်နေရတယ်ဒီစပါတင်ကဆိုရင်သူက current form ညာလည်းပေါ့နော်ဒီနိုင်ငံလက်ရှုံးတလက်နေပေါ့နော်သူအနေနဲ့လိုပဲနှစ်ပါးသွားနေရတယ်ဒီကျောင်းအနေနဲ့ပတ်သက်ပြီးတော့ဒီအင်တာမီလန်အသင်းအောင်ဒီ Champion League ဒီပြပွဲမှာဘယ်လိုလူစင်းနဲ့ပွဲထွက်လာနိုင်မလဲခင်ဗျာအင်တာမီလန်ကဒီရဒီမှာကျွန်တော်ပြင်ဆင်မှုများစွာရောက်ခဲ့တယ်ဒီကီတာဘရဒီလို့ကျွန်တော်ပိုရီတာလည်းတို့ဒီကစားသမားတွေအများကြီးခေါ်ခဲ့တယ်ပေါ့ဒီပွဲစဉ်ကလည်းတို့တကယ်အဓိကကစားသမားတွေပွဲထွက်ဖို့များတယ်ဒီပွဲထွက်လူစင်းကတို့၄ချက်၃ချက်၄ချက်တွေပွဲထွက်တော့များတယ်ကိုမညံပါဘွားရင်ကိုမအန်တာနိုဗစ်နောက်တော့ဒီဖရိုင်မီရန်ဒါစ်ကန်ဒီယာအစာမောဒီခုနကမှာဆိုရင်ခုနကကလင်ကောဆိုဖက်စီနိုရဲ့ဘရိုဆိုဗစ်ကေပေါ့ဒီတိုက်ဆက်ဒီခုနကတော့ကမှာဆိုရင်ကန်ဒီပါရဲ့နိုင်ကိုယ်တိုင်ရဲ့ပါရီဆက်ကေတိုက်ဆက်မှာတော့ဒီအီတလီကိုပွဲထွက်ပုံများလာဒီစပါတင်ရောဒီမြန်မာရောဘယ်လိုပွဲထွက်လူစီးနေဒီပွဲကိုပြင်ဆင်မှုစပါတင်ကတော့ဒီပွဲမှာတော့နော်ခန့်ဆက်ကစားသမားမျိုးကိုချက်တင်တော့အနာပေးတာတွေ့ရတယ်ဒီအန်တာဝီရဲ့နက်ထရီယာတို့ဂျန်နက်ကေဒီတော့တိုက်ဘရိုမားနေရာမှာဒီလိုရက်ကလည်းဒီကတနာရှိနေတဲ့အတိုင်းအရှိနေတဲ့မီချယ်ဘုံးပဲထွက်လာဖို့များတယ်။ဒီခရပီယာရဲ့ညမှာအော်ရီယာပါလာဖို့များတယ်။ဒီကိုနဲ့ကဘောက်စော်ရီဒီကက်ဆက်ဘုံးမှာဆိုရင်ဆန်ချက်နဲ့ဖာဒမန်ပါလာမှများတယ်။ဒီပင်တော်မှာဆိုရင်ဒီဒေးဗစ်ကိုတော့မှများတယ်။ဒီကိုနဲ့မှာဆိုရင်တယ်ရီဝင်းရဲ့ဖန်မီလီရဲ့လူကတ်စ်ရဲ့လူကတ်စ်မော်ရိုင်းကဒီနံပါတ်3ဘုံးမှာဆိုရင်ဒီအဲရစ်စင်ရှိနေဆောင်းအောင်မျိုးပွဲထွက်တော်ဖို့များတယ်။အန်ဒီယာတန်ယာရနေတဲ့ဒီအထောင်ချက်စင်ကဟာရီကိန်းမဖြစ်ဘူးများကျင်းတင်ရတော့ဗောနော်ဒီဒီခုချိန်မှာဆိုရင်လည်းဒီအင်တာမီလန်ဗောအရင်တော့သူတို့နှစ်သိန်းပြည့်စုံခဲ့ဘူးလို့ပဲအဲ့တော့တော့စပါတော့ဗောနော်အင်တာမီလန်ကောင်းကောင်းဒုက္ခပြေးနိုင်ခဲ့ခုနေကြတော့လည်းဒီအင်တာမီလန်လည်းဒီအသင်းရဲ့ပုံရိပ်ကလည်းကြာဆင်းနေခြင်းဟုတ်ပါတယ်ဒီထောင်ရရတယ်ဒီစပါကလည်းဗောဒီကိုချက်တီနိုမွေးထုတ်ပြလိုက်တဲ့ဒီလူငယ်တွေနဲ့သူ့အနေနဲ့ကောင်းဆုံးရှေ့ဆက်နေရဆိုဗောနော်ဒီအပေါ်မှာရောကိုအကာကြီးတုံးတဲ့ချက်လေးကိုချက်လောက်ပြောပြပါဦးအမ်ပထမဆုံးပြောမယ်ဆိုရင်စပါကဒီယာဒီမှာသူပြီးခဲ့တဲ့ယာဒီကိုကလည်းဒီ channel ဒီမှာအဆုတ်ချက်ကိုတွေ့နေတယ်။ဒီယာဒီမှာလည်းတို့တော့အဆုတ်ချက်တွေပဲကြာအောင်နေတယ်။ဒီစပါတဲ့ရဲ့ဒီမရှိယာဒီနဲ့ပြီးခဲ့ယာဒီစုဖွဲ့မှုကဘာမှကွာခြားမှုတိတ်နေရှိဘူး။ဒီစပါတဲ့အတွက်ကတကယ်အဓိကကိုတွင်းမဲ့လူကဟာရီကိန်းဖြစ်နေတယ်ပဲ။ဒါနဲ့ဒီအချိန်မှာဘာကြီးသွားတွေ့လဲဆိုတော့စပါကဒီယာဒီမှာတော့တပွဲဆက်ရှုံးလာပြီးတော့သူစိတ်ပိုင်းဆိုင်ရာအားနေချက်ရှိနေတာနဲ့ဘာဖို့နဲ့ဒီတဘာဘူးကိုရှောင်းပြီးတော့ကျွန်တော်ကအားနေချက်ရှိနေတယ်တဘာဘူးရဲ့ပုံမှာဆိုရင်တို့တကယ်တို့ခန်းစစ်ကဒီအမှားရင်းတွေများခဲ့တာတွေ့ရတယ်ကိုယ်နဲ့မှာဆိုရင်ဒီတာမန်ပေးမှုတွေတော့မပုံမှန်မရှိတာမျိုးရှိခဲ့တယ်ဒီတော့တို့မှာစိတ်ပိုင်းဆိုင်ရာအားနေချက်နဲ့ယုံကြည်မှုအားနေနေတဲ့ပြဿနာတော့ရှိနေတာနဲ့ပြီးတော့ဒီပွဲမှာခန်းစစ်ပိုင်းကလူမဆုံးဘူးမဆုံးဘူးဆိုတော့ဒီတဘာဘူးແນ່ປ່ວຍລົງວ່າຄັນເຊມອ້າມາຍາຍວ່າໂຄເຊດີມາປ່ຽນຫມູ່ຍາຍປີ້ລະດີໂຄເຊດີໂຕແລະນອກແຄ່ປະຕິນາທີ່ໂຄວ່າວ່າແລ້ວສໍວ່າດີລູຄັສມໍຣາແຊົງຫອມແຮງໂຕກະດູອູ້ຊາໄປຍາມແລ້ວສໍວ່າຕະແກເບາະເນາະຊິນາຄັນແຕ່ປະຕິນາມືຜິດນີ້ແປີ້ແກລະບາກູແຕ່ປົມມາສໍວ່າໂຕວ່າຄວ້ແລະຄັນເຊກໂຕວ່າປູປີ້ລະອູ້ຊາໄປຍາມແລ້ວອັນນີ້ແນ່ဒီစောင်းမင်းတို့ဘာလို့ဒီရမယ်မှာထဲလာမင်းသားတို့ဘာလို့ဒီပြီးတော့ Lucas Moore အားနေပါတော့ Lucas Moore ဒီဘယ်လိုမျိုးပန်လိုက်ကြတာလဲသူတောင်းမယ်ဝင်လိုက်ဒီနံပါတ်3ကိုပုံနိုင်ကြတာလဲအတွင်းဆွဲပြေးပြီးကန်တွန်းလိုက်ပေါ့အဲ့လိုမျိုးပုံစံမျိုးမြင်ခဲ့ရပြီးတော့ဒီရဒီမှာ Lucas Moore ရဲ့ဒီ Spider မှာတော့ကိုယ့်ရဲ့အတွင်းကကိုစောင်းမင်းကပို့ပြီးတော့ဒီအကျိုးရှိနေလို့ပြောလို့ရတယ်အဲ့အဲ့ပြဿနာမျိုးလည်းရှိတယ်ပြီးတော့တိုက်စစ်မှာပေါ့နော် Harry Kane ကအရင်ရာနေတဲ့ပို့ပြီးတော့သူကကွဲတဲ့ဒီကိုအကုန်လုံးဆေးမှာမျိုးတွေ့ရအဲ့တော့ Spider ရဲ့ကစားပုံကဒီကိုယ်တော်မူပေါ့နော်ကိုယ်တော်မူပင်တိုင်းကိုယ်တော်မူထက်ဟိုဘောလုံးလက်ခံဘောလုံးလက်ခံရရွေးလူတွေနဲ့ဒီဘောလုံးမူဒီကြံပန်းရဲ့ဒီ final test ဆုံးမှာချက်ပက်ကစားရဲ့ကစားမိုင်းအများကြီးပုံစံမျိုးဖြစ်နေအဲ့အချိန်မှာ Lucas Moura နဲ့ကစားပုံနဲ့ဒီဆောင်းမဲ့ကစားပုံကလည်းထိုင်တယ်ဘောတကယ်နဲ့တဲပွဲထုတ်ပြီဆိုဘယ်လိုပွဲထုတ်မလဲဆိုတာကိုချက်တင်တော်လို့မျိုးအခက်တွေ့ရပုံစံမျိုးမှာမြင်ရတယ်ဒီကြက်ကြက်အပိုင်းမှာတော့စွာတဲ့ကခက်စစ်မှာဆိုရင်လည်းတို့ခန်းတဲ့ကပြီးခဲ့တဲ့ဘောပေါ်မှာအမှားများခဲ့တယ်ခန်းတဲ့ကလည်းပုံမှန်အားဖြင့်ဆိုရင်တိတ်ပြီးတော့အမှားရင်းတော့မရှိဘူးပြီးတော့ Champion League လို့ပွဲလို့ဆိုရင်တို့ကပို့ပြီးတော့အာယုံဆက်ပြီးကစားရမျိုးလည်းကိုတွေ့ရပါတယ်ပြီးတော့ဒါနဲ့ကိုပို့ပြီးတော့လာမဲလာကိုပေါ့နော်ဒီညတော်မှခန်းတိုက်စစ်မှာထားမယ်ဆိုရင်လာမဲလာထည့်မယ်လာမဲလာ Erickson Lucas Moura Hurricane ဆိုရင်စပါတဲ့ရဲ့တိုက်စစ်ကပို့ပြီးကောင်းလာမယ်လို့ပြောထင်တယ်အင်တာမီလန်တင်းဆိုရင်လည်းအဲ့လိုပဲအင်တာမီလန်တင်းကဒီယာဒီမှာပြင်ဆင်မှုတွေအများကြီးလုပ်ထားတယ်ဒါပေမဲ့တို့ပြင်ဆင်တော့ကတော့တို့ပြောင်းချက်ကမထူးတာမထူးကြတာလေးကိုဒီရှင်းလင်းစက်ပုံစံထပ်ပို့ပြီးတော့နိုင်ပါရဲ့ပုံစံမျိုးရှိရပေါ့နော်ဒီ
ပါရီစစ်ကတကယ်အင်တာမီလန်တဲ့အဓိကကစားသမားဖြစ်ရှိနေပြီးတော့ဒီယာဒီမှာလည်းပါရီစစ်ကအင်တာမီလန်တဲ့အတွက်နှစ်ဘိုးသွင်းပြီးတော့ဒီအသင်းမှာလက်ရှိအချိန်ပေါ့နော်ဘိုးသွင်းများတဲ့ကစားသမားဖြစ်နေအီကာဒီရောဒီအသစ်ခေါ်တဲ့ကီတာဘယ်ရောတော့ဘောပေါ့မတွေ့နေအီကာဒီဆိုရင်ဒဏ်ရာပြတ်နာရတဲ့သူစီးရီပွဲစဉ်ဒီပွဲမှာသူနှစ်ဘိုးရောက်ပဲကစားခဲ့ရတယ်ပြီးတော့ပြီးခဲ့နောက်ဆုံးပါမောက်ရှုံးတဲ့ပုံစံလူစားဝင်ကစားသမားဖြစ်ပဲပါဝင်ခဲ့ရအဲ့တော့အီကာဒီရဲ့ဒီအချိန်မှာပေါ့နော်ရှုံးချင်မှုကလည်းရောင်းနေနေတော့အခုမြင်နေပြီးတော့ဒီအဓိကပြဿနာဒီအင်တာမီလန်ဆိုတဲ့ဒီညတော်မှာပေါ့နော်ညတော်မှာဒီတန်ရီဘောသုံးတာကစားသမားတက်ပိုလီတာနိုသုံးတာဆိုတာလေဒီအင်တာမီလန်ဒီပြစပယ်လာဒီကအခက်တွေ့နေပိုလီတာနိုကဒီဟာဒီမှာအင်တာမီလန်ရောက်လာဆိုပေမဲ့တကယ်ချေလန်းပြနေအသေးအတွက်ဒီကိုကိုဖန်ဒီမှုတွေတွေ့ထားတယ်ကိုဖန်ဒီမှုနှစ်ချိန်တွေ့ထားတယ်ကစားသမားကန်ရီဘာကလည်းသူရဲ့ဒီစပယ်လာဒီရဲ့ယုံကြည်မှုကိုရဖို့အတွက်သူကတကယ်စီးရတဲ့အတွေ့အကြုံရဲ့ပြီးရင်အင်တာဒီချန်ပီယံလိမှာဆက်သူအဲဒီယောဂပွဲဆိုရင်လာနေတဲ့သူပဲယူရိုပါလိမှာကစားမှုတဲ့လူဆိုတော့ဒီယောဂပွဲအတွေ့အကြုံရင်းပြောလို့ရတယ်အဲကန်နီဘာနဲ့ပိုလီတာနိုကကိုကတော့ရောစဲပိုလီတာနိုကဟိုကိန်းကနန်ရာတာလို့မြဲကကန်နီဘာပို့ပြီးတဘောကြတယ်ကန်နီဘာကိုပို့ပြီးတော့သုံးစေချင်တယ်အဲ့တော့ကန်နီဘာနဲ့ပါရစ်စစ်ကပြီးခဲ့တဲ့ຢာရီတည်းသူတို့တွဲကစားတာဆိုတော့တုံးကြောင်ကြနားနဲ့မော်ရယ်ပို့ရှိတယ်ဟိုပြီးခဲ့တဲ့ပွဲမှာမြင်နေရတဲ့ပုံစံမျိုးဟိုပါရီစစ်တယောက်လည်းရောင်းကန်ရပုံစံမျိုးမဟုတ်တော့ဘဲနဲ့ကာလီဘာပါလာမယ်ဆိုရင်တော့ပို့ပြီးတော့အတွဲပက်မိလာတယ်ဆိုတာပြန်တယ်နောက်ဆုံးအရေးကြီးဆုံးအချက်ကဒီအီကာဒီကိုဘောက်တွေ့မှုပေါ့နော်အီကာဒီကိုဘောက်တွေ့ပြီးရောင်းကျင်းမှုရှိဖို့အရေးကြီးရဲ့ဘက်ကထင်ပါတယ်ကဲကျွန်တော်ဒီမှာပေါ့နော်ဒီနှစ်သိန်းရဲ့ပေါ့နော်ဒီချန်ပီယံလိဂ်ပြိုင်ပွဲမှာပေါ့နော်ဒီဝင်ပြိုင်ခွင့်ရတဲ့ရေအတွက်ကိုကြည့်မယ်ဆိုရင်တော့ကျွန်တော်အင်တာမီလန်တရား7ချိန်ဝင်ရလာတယ်ဒီစပါနဲ့ကတော့3ချိန်သာဝင်ရလာပါပဲအင်တာမီလန်တရားဆိုရင်ကျွန်တော်တို့ဒီမော်ရီဟိုရဲ့ဥဆောင်ပေါ်မှာပေါ့နော်ရေဥရမော်ရီဥဆောင်ပေါ်ချန်ပီယံဆုရတယ်မနေ့ကပေါ့နော်စပါသင်းကမြင်ဆုံးအဆင့်ဖြစ်တဲ့ဒီ quarter final အဆင့်ကတော့သူတို့တော့အမြင်ဆုံးဖြစ်ကြပါအဲ့တော့ဘိုလူပွဲပေါ့နော်ဒီပိုဆွဲပိုလေးပြင်းနေမှာကြီးမယ်ဆိုရင်ကျွန်တော်တို့စပါတင်ကအဆင့်9နေရာမှာရည်တည်နေတယ်။အင်တာမီလန်အတင်းကတော့အဆင့်7နေရာမှာရှိနေပါတယ်။ဟုတ်ကဲ့ဒီနှစ်သိန်းရဲ့ပေါ့နော်ဒီ current form ကတော့လက်ရှိချိန်ထဲမှာတိတ်မကွာဘူးလို့ဆိုပြီးတော့ပေါ့နော်ဒီ Champion League အတွေ့အကြုံပိုရင်းနဲ့အင်တာအတင်းကတော့ဒီဘွဲမှာစပါတင်ကိုဘလူကျော်ဖြစ်သွားမယ်။စပါကလည်းမနေ့ကလည်းဒီ Real တို့တော့မုံတို့အုပ်စုချက်တွေထဲမှာသူအနေနဲ့အုပ်စုကိုရအောင်ချိုးစားခဲ့ဆိုတော့ဒီပွဲစဉ်ကအကျန်းကိုစိတ်ဝင်စားဖို့ကောင်းတယ်။ဟုတ်ပါတယ်ဟုတ်ကဲ့ကိုအဲဆိုတော့ဒီလိုဟိုလီဗာပူးနဲ့ဒီ PSG တင်းကြောင်းလေးကိုဆက်လိုက်ပါလိုက်မယ်ဟုတ်ကဲ့ဟုတ်ကဲ့ဒီအရဆိုရင်လည်းကျွန်တော်တို့လီဗာပူးတင်းကဒီ Champions League ပြိုင်ပွဲမှာဆိုရင်10ချိန်ဝင်ရောက်ရှင်မြင်လာတယ် PSG တင်းကလည်း10ချိန်မှဝင်ရောက်ရှင်မြင်နေပါတယ်ဒါဆိုရင်တော့လီဗာပူးတင်းကဒီ Premier League မှာဆိုတဲ့ Champions Super League အများဆုံးလက်ရှိထားတဲ့အသင်းဖြစ်လေရည်တည်နေတယ်သူနေနဲ့ Super League ရေအတွက်က Champions League ဖလားများလားအများဆုံးရပါတယ်ဒီ PSG ကဆိုရင်တော့သူတို့အသင်းအနေနဲ့တော့အမြင်ဆုံးကတော့ Semi Final ရဲ့ဆင်ပြေတော့ပြောင်းနိုင်တယ်ဒီမှာဆိုရင်အလေးပေးမှုမှာတော့လက်ရှိပေါ့နော်ခြေတန်းနေရ PSG တင်ရလေးပေးမှုကအဆင့်၄နေရာမှာရှိနေတယ်။လေပါဘူးတင်ရတော့အဆင့်၈နေရာမှာရှိနေပါတယ်။ဟုတ်ကဲ့ပါ။ဒီပေါ်တော့ဒီယာကင်ကလော့ရဲ့ဒီတော့မတ်တူရဲ့သူတို့နှစ်ဦးကလည်းရင်တော့ဒီဒေါမော်တင်ပါပဲ။ဒါနီးပြဟောင်းနေဆိုတာသူတို့နှစ်ဦးရဲ့တွဲဆုံမှုကရောဘယ်လိုဖြစ်လာမလဲလို့ကိုကဘာထင်လဲ။အဲပထမဆုံးအနေနဲ့ဒီနှစ်တင်းရဲ့ပေါ်ဆက်သူတွေကိုချက်နိုင်မှာပေါ်ဆက်သူတွေကိုပြောပြခြင်းနဲ့ဒီလေပါဘူးတင်ကတော့ဒီစိုက်စစ်မှာတော့ဒီဆာလာဖီမီနိုမနီဒီကောနကရမနီမှာတော့တို့ရဲ့တကယ်ကမ္ဘောဒီးယားကဘယ်မှာအက်ဒစ်စင်နောက်ထပ်မှာအာနိုလ်ဖန်ဒိုက်ဂိုးဂတ်စ်ရောဘတ်စင်ကိုနဲ့မှာတော့ဟိုဟန်နာဆင်ကီတာရဲ့ဝိုင်နေတန်းအောင်ပဲတောင်းမယ်လို့ခင်ဗျာဒီနောက်တော့ဘုရားမင်းရောမှာတောင်းအောင်လို့ပြင်မိရဲ့ဒီပြီးတော့ဒီတကယ်ကြီးတဲ့ကဒီဘွဲမှာပြီးခဲ့တဲ့ဒီပြည်သူကအနာပေးထားရဲ့ဘာပေးနေကြီးလဲပြန်ပြီးတောင်းမယ်ဒီကရမနီမှာဆိုရင်အာရီယိုလာဒီနောက်ထပ်မှာဆိုရင်မူနီယာရဲ့ကမ်ပန်ပီရဲ့တရားကိုစေးပါရဲ့ဘာနက်ကဲပါဒီကိုနဲ့မှာဆိုရင်ဘာကွင်းဘာဘီရောရဲ့ဒီမာရီယာရဲ့ဒီတိုက်စစ်တင်ပါမယ်ဘာပေရဲ့ကာမာနီရဲ့ညီမရဲ့ပေါ့ဒီအတိအကကစားမှာအစုံမဲ့ပွဲထွက်တာပုံများရဲ့ဒီပွဲအတွက်ပဲသူတို့ကရှိနေပြီးတော့ဒီကဲပွဲမှာဒီသူတို့ကတကယ်ဘာပေနဲ့ညီမနဲ့အနာပေးခဲ့ရတွေ့ရပါတယ်အဲဆိုရင်ပေါ့နော်ဒီမှာဆိုရင်ကျွန်တော်လီဗာပူးကအခုသူတို့ရဲ့ခြေစွမ်းနဲ့ကစားပေါ်ရမှာနော်သူတို့တဆင်းမြင့်နဲ့အတင်းနေဆိုတော့သူအနေနဲ့စိုးရိမ်ရမှာမရှိဘူးတံပြန်တိုက်စစ်အာကောင်းအောင်လုပ်ကစားလို့ရတယ်ပြတခုရှိတာပေါ့ဒီနဲ့တင်းရဲ့တိုက်စစ်မှာအင်းမေးကွာချမှုတခုပဲပေါ့နော်ဟုတ်ကဲ့ဒီညီမဘာပေကာဗာနီတို့တိုက်စစ်တွေလိုဆာလာရဲ့ဖာမီနိုရဲ့မာနီတို့တွေ့ရအင်မီကတော့စာရေးပေါ်မှာကြည့်ရင်ဘွာဆိုမျိုးနဲ့လက်ရှိခြေစမ်းရတော့နှစ်သင်းလုံးကတော့တကယ်ပဲဆီအကောင်းဆုံးပဲပေါ့နော်။ဒါကွက်လက်မှာကြည့်မယ်ဆိုရင်ဒါလီဗာပူးတင်းကနေပြီးတော့ဒီဟန်နာဆန်တို့ဒီဝိုင်နေတန်းတို့ဒီဖီတာတို့ဆိုတာလောကနှုံကောင်းတဲ့ကစားသမားတွေသူတို့အနေနဲ့ဖြတ်ထုတ်မှုအကောင်းတယ်ပြည့်ဒီခန်းစစ်မှာဆိုလဲမနစ်ကပေါ့နော်။အဓိကအမှားများခဲ့တဲ့ဒီကိုယ်သမားနေရာမှာဆိုလဲသူတို့ရိုမာတင်းရလေအလက်ဆန်ကိုကြောက်ရွံ့ခြင်းမြင်ဆုံးနဲ့ခေါ်ရတယ်။ပြီးတော့ဒီအဲ့ဒီနှစ်သင်းရဲ့တွဲဆုံမှုမှာရောဘယ်လိုမျိုးဖြစ်လာနိုင်တယ်လို့ကိုယ်ကထင်တယ်ဗျ။ဟုတ်ကဲ့ပထမဆုံးပြောချင်တာကလီဗာပူးတင်းကသူတို့ဒီပရီးမီယာလိဂ်တမန်ကြီးရှာရာဒီစာဟိုဆန်ကြီးနေမှာနော်၅ဝက်ဆက်နိုင်လာရဲ့ဒီနိုင်လာတဲ့အချိန်ကြီးကသူတို့တော့တကယ်ဟိုဒီမှာတည်းဒီမှာတည်းတော့နော်ပြီးတော့ယုံကြည်မှုစိတ်ညစ်မောင်းမှုလည်းဖြစ်စေနိုင်တယ်။ဒါနဲ့လီဗာပူးတင်းရဲ့တကယ်ပေါ့နော်ဒီရာဒီမှာ
အကောင်းဆုံးပုံစံပြနေတယ်တိုက်စစ်ကလည်းပုံမှန်ပြနေဆိုရင်ဒီဘဝတည်းမှာတကယ်ကိုကခန်းစစ်မှာပေါ့နော်ခန်းစစ်ကဖန်တိုင်းတဲ့ Anderson ရောက်လာတယ်ပို့ပြီးကောင်းတယ်ဖန်တိုင်းကအမြင်ပေါ်ရရှင်းထုတ်တာကောင်းတယ်ဆိုရင်ဒီပွဲက PSG နဲ့ပွဲကဒီဘဝခန်းစစ်ကိုတကယ်စံတက်မဲ့ပွဲဒီဘဝခန်းစစ်တကယ်စင်ခုံးမှုလို့ပြောရမယ်ဘာဖြစ်လို့ဆိုတော့နေမာနဲ့ပါပီယာဒီယာနေမာ၄ခုစီတွင်လာတယ်ပြင်းပြင်းထန်ထန်ကကာဗာနီက၃ခုတွင်လာတယ်ပြီးတော့ဒီမာရီယာကလည်းသူကိုယ်ပိုင်ဒီမှုတွေမှာမကပဲပြီးခဲ့တဲ့ပွဲမှာတွင်ဒီစိတ်ကန်ဒီယာနဲ့ပုံမှန်တွင်ကိုယ်တွင်းနိုင်ငံကတွေ့ရအဲ့တော့ဒီဘဝခန်းစစ်ဘက်ကဒီကစားမှုမှာစိတ်ပွဲမှုပွဲချိန်ပြီးပေါ့နော်ခင်းနိုင်တာဆိုတော့တန်တရားဝင်ပြီးရဲ့ဟိုပြီးတော့ဘုရမအဲလစ်စင်နဲ့ဖန်တိုင်းနဲ့ပြီးခဲ့တဲ့ဒီစပါတန်နဲ့ပွဲမတိုင်မှာသူတို့မှားခဲ့အမားမျိုးပြလိုက်တဲ့လက်စတန်ကမှားခဲ့အမားမျိုးရဲ့ဆိုရင်လည်းဒီလိုဒီမှာတို့ပေါင်းနေတွေ့ချိန်မှာအဲ့လိုအမားမျိုးကတော့မရဘူးရအောင်ဒီလိုတက်ကတကယ်ပြေးဆက်မှုကြီးပါနေတယ်ပြီးတော့တကယ်ဘုရောပြန်စင်းလာတဲ့ PSG ကန်စစ်တော့ကလည်းဒီလိုဘဝတက်ဆက်မှုတော့ဖြစ်တယ်လေးကိုတွင်လာမှာနေပြီးတော့နှစ်ကိုစီတွင်လာတဲ့ဆာလာနဲ့ဖီမီနိုတို့ကိုဘလိုထိချုပ်မလဲဆိုတော့တကယ်အကက်ကဲတွင်နိုင်တယ်ပြီးတော့ပြေးရကိုစေးပါအတွေ့အကြုံကြီးကလာမှာဆိုရင်ဒီဆာလာရဲ့မာနီရဲ့ဒီဖီမီနိုရဲ့၃ယောက်လက်ပတ်ပြီးကလာနဲ့ပုံစံမျိုးကိုသူထိချုပ်တော့တော့ခက်မယ်လို့ကိုကထင်တယ်ပြီးတော့ဒီစပါနက်ပဲမှာမနော်နောက်တစ်ခုကိုယ်နဲ့ညပြန်ရှင်ကြည့်မယ်ဆိုရင်ဒီ PSG ကိုယ်နဲ့မှာရာမီရူကတော့လုံးဝတကယ်ဘလုံးပြည့်ဝမှုပေါ့ဒီအကောင်းဆုံးကစားသမားလို့ပြောရတယ်ဒါပေမဲ့ဒီလိုမျိုးကိုယ်နဲ့ပတ်သက်တဲ့ဖြစ်တဲ့ဒီဝိုင်နေတဲ့ကီတာရဲ့ဒီဆန်နာဆန်ဒီတော့ဆန်နာဆန်ကတော့အထိုင်ကစားမယ်ဝိုင်နေတဲ့ကဒီရှင်ကဘော့စ်ဘောက်ပုံစံမျိုးကစားပြီးတော့သူကိုယ်ကင်းချေတဲ့ရှိရအဲ့လိုပုံစံကစားသမားမျိုးကီတာဆိုရယ်တိုက်စစ်ကိုပို့ပြီးတော့လိုက်နေတယ်ပြီးတော့ခန်းစစ်မှာလည်းအမှန်အမြဲကစားတယ်အဲ့တော့ဒီဒီဘဝခန်းစစ်ဒီဘဝကိုယ်နဲ့ခန်းစစ်တော့ပေါ့တကယ်ကြီးကို PSG ကပို့ပြီးတော့ကောင်းတယ်ပြောရတယ်ဒီတော့ PSG အနေနဲ့ဒီဘဝဘက်ကိုခွေရေးအများကြီးရနေတယ်ဆိုရင်ကိုယ်နဲ့ချင်းရှင်မတိုက်ရနေတယ်တို့လူတွေတာမန်တိုက်စစ်တွေပေါ့ဘာလို့လဲဆိုတော့ဒီအာနိုတို့ဒီရောဘတ်ဆန်တို့ကဒီနေမာတို့ဘာပဲလို့အမြန်ဆုံးထိန်းချင်လို့ဆိုတော့ခတ်တယ်လို့ခတ်တယ်မို့ခတ်တယ်အဲ့တော့ကိုယ်နဲ့မှာတွားပြီးတော့ကိုယ်နဲ့ချင်းရှင်မတိုက်ရနေတာမန်တိုက်စစ်ကိုပြည့်ရည်ပုံပြီးဦးစားပေးနိုင်မယ်ပြည့်ရည်ညီပြသူခဲရတယ်ဒီညီပြညီပြပါနဲ့ပဲရကင်ဘလော့ကိုပဲပြနေမယ်ပြီးတော့လေဘာဘူးအတွက်စိုးရိမ်နေရရှိတာကသူတို့အနေနဲ့ဒီအိမ်ခွေးမှာအောက်ဆုချက်လည်းဖြစ်နေတဲ့အတွက်ဒီခွေးမှာသူတို့အိမ်ခွေးလည်းဖြစ်နေတဲ့နိုင်ငံရဖို့ကြိုးစားကြတာမှလည်းကောင်းရလေဒီတမြန်တိုက်စစ်တွေကိုပြန်ပြီးတော့တတိထားမယ်ဒီပြည့်ရည်ညီကပြီးခဲ့တဲ့ကမ္ဘာ့ဘဏ္ဍာဆိုရင်ဘာပေလို့ဘာလို့ရုပ်ပြောက်ပါပြည့်ပြတဲ့မှာတွေ့ကြရပုံစံမျိုးဒီဘာပေရဲ့ဒီတမြန်တိုက်စစ်ဒီညီမရဲ့ဒီပေလောင်မင်းကတမြန်တိုက်စစ်တွေကလေဘာဘူးခံစေအစံဒီကအာနုနဲ့ရောဘတ်ဆန်နဲ့တကယ်ကိုအခက်အခဲဖြစ်လာနေတယ်။အဲ့တော့ဒီပွဲကဟိုတိုက်စစ်ချင်းအားပြိုင်နေပွဲပြီးတော့ဂျပန်ကကန်စစ်ပေါ့နော်။ဖန်တိုင်းနဲ့အန်ဒါဆန်ကိုကြေးကြီးပြီးတော့အမိုးမြင့်ပေးဝယ်ထားပြီးတော့တကယ်ဒီကန်စစ်အပွဲကစတဲ့ခံဖြစ်မဲ့ပွဲ။အဲ့တော့အပေါ်ကဒီပွဲတော့တော်တော်လေးကြည့်ကောင်းလို့ပြောလို့ရ။ဟောပေါ့ကျွန်တော်တို့ဒီရင်းနှောဆိုတဲ့ကျွန်တော်ဒီအင်္ဂလန်နဲ့ဘရာဇီးတွေ့တော့ဆိုရင်ဒီဂျော်ဒီကိုမတ်ပေါ့နော်။ဒီကစားသမားဒီမာကိုအပိုင်ထိန်းချုပ်သွားတယ်ဆိုတော့ဒီပွဲစဉ်မှာသူအနေနဲ့ဒီမှာပြန်လည်ပြီးထိမ့်ချုပ်နိုင်အောင်လားဆိုတာလေဒါစိတ်ဝင်စားဖို့ကောင်းပြီပါဟုတ်ပါဟုတ်ကဲ့ပါဒါဆိုရင်တော့ကျွန်တော်ဒီပေါ့နော်ဒီချန်ပီယံလိနဲ့ပတ်သက်တဲ့အကြောင်းအရာတွေလည်းနည်းနည်းတော့ပြောပြချင်ပါတယ်ဒါဆိုရင်တော့ကျွန်တော်ဒီချန်ပီယံလိကျင်းပလာတဲ့တရင်းချက်ပါပေါ့နော်အများဆုံးရှင်ပြိုင်တာကတော့ဒါရီယယ်ရဲ့ပေါ်တိုရဲ့ဘာသာအသင်းတွေက22ကြိမ်နဲ့အများဆုံးပေါ့နော်ဝင်ရောက်ရှင်ပြိုင်လာတယ်ဒုတိယနေမှာဆိုရင်ကျွန်တော်တို့ဘိုင်ယန်မြူနစ်နဲ့မန်ချက်စတာယူနိုက်တက်အသင်းတွေက22ကြိမ်နဲ့ရပ်တည်နေပါတယ်ဒါဆိုရင်ကျွန်တော်ဒီပွဲတော်အများဆုံးနားသမားမှာဆိုရင်ကျွန်တော်တို့ဒီကာစီလက်ပါ182ပွဲနဲ့ပွဲနိုင်အောင်လာလို့ပြင်ရည်နေနေတယ်ပြီးတော့ဒုတိယနေမှာဆိုရင်ဇာဗီရဲ့လက်ရှိဂျူပီတာအသင်းမှာကစားနေတဲ့ရော်နယ်ဒိုက158ပွဲစီနဲ့ဒုတိယနေရာမှာရှိနေပါတယ်တတိယနေရာမှာဆိုရင်တော့အနားယူသွားပြီဖြစ်တဲ့မန်ချက်စတာယူနိုက်တက်အသင်းရဲ့ဝေးတောင်ကစားသမားရိုင်ဒီကာ150ပွဲနဲ့ရပ်တည်နေပါတယ်အဲဆိုရင်တော့ရီယယ်မက်ဒရစ်ရဲ့တိုက်စစ်မှုဟာဖြစ်တဲ့ရာဟူကလည်း144ပွဲနဲ့ရပ်တည်နေတယ်ဒီ AC မီလန်တဲ့ရဲ့နောက်ခံတွေဖြစ်တဲ့မာလီနီယာလည်း139ပွဲနဲ့အတိအကျရပ်တည်နေပါတယ်ဒါလည်းကတော့ဒီချန်ပီယံလိနဲ့ပတ်သက်တဲ့ပေါ့နော် first day တွေပါပဲဘယ်ကိုကလည်းကျွန်တော်တို့ဒီဘောလေးတွေပြသွားလိုက်အောင်ဟုတ်ကဲ့ဟိုခုနကပြောတယ်အင်တာမီလန်နဲ့စပါတင်မှာဟောတစ်နှစ်ချုပ်နေတဲ့ဘောကဗာများပြောချင်တယ်ဒီမတင်နဲ့ပတ်သက်ပြီးဒီနေ့တင်မှာဆိုဒီအင်တာမီလန်ကတော့ဒီရာဒီမှာချန်ပီယံလိပြိုင်ပွဲပြန်ပြီးချန်ပီယံလိရတယ်စပါတင်ကတော့သူကအကန့်ခဲနဲ့အမြဲတမ်းချန်ပီယံလိမှာကြုံတွေ့နေကြအကန့်ခဲရုံနဲ့သူကကြော်လွားနိုင်တဲ့ပုံစံမျိုးရှိတယ်ပြီးတော့ဒီဟာရီကိန်းဦးဆောင်တော်မဲ့စပါတိုက်စစ်ကိုအင်တာမီလန်ခံချက်ကမီရန်နာတို့ကထိန်းချုပ်ခတ်နေတယ်။ဒါပေမဲ့အင်တာမီလန်ရဲ့ဒိန်းနီပြစပယ်တဲ့ဒီကွက်စီးရီးမှာ၄ဘွဲကစားပြချင်းမှာနှစ်မှတ်သေးရတဲ့အခြေအနေကိုဒီမှာပြန်ပေါက်နေတယ်ဘယ်လိုလုပ်မလဲဆိုတာလည်းကျွန်တော်ဆက်ပြောမယ်လို့ရှိတယ်။ဒီတော့အင်တာမီလန်ဒိန်းကတော့စပါထက်ဟိုဝတ်တော်စံမှာပေါ့။ချန်ပီယံလိကစားမှုကအဆင်စဉ်မပြတ်ကစားမှုကစပါပိုတာဆိုတဲ့ဒီကွက်မှာအင်တာမီလန်ကဟိုအပေါ်ကအင်တာမီလန်မရှိအောင်ကစားမယ်လို့ထင်ပါတယ်။အင်တာမီလန်အနှံ့ရမယ်လို့ထင်တယ်။ပြီးတော့နောက်တစ်ခွဲဆက်ပြောမယ်ကျွန်တော်တို့ PSG ဘက်မှာဆိုရင်ဒီတိုင်းပေါ့နော်ကျွန်တော်တို့ကပြီးခဲ့တဲ့ရာမှာချန်ပီယံလိဂ်ပိုတိုပဲရောက်ခဲ့တယ်လက်ရှိချိန်မှာလည်းအကောင်းဆုံးစုပွဲမှုရှိနေတဲ့တိုက်စစ်ကောကန်ဆက်ကလည်းလုံးဝစက်ဒီအမှားမျိုးရှိနေတယ်ဒါပေမဲ့ PSG အတင်းကအဲ PSG ပြန်တိုက်စစ်က
ဒီဘဝကိုကိုယ်သိမှုမခတ်ဘူးဒီဘဝကလည်းကိုယ်ရဖို့မခတ်ဘူးအဲ့တော့ဒီဘွဲကအပြန်အလှန်ကိုယ်တွေကိုမြင်ရတယ်မလို့ထင်တယ်အဲဒီဘဝသိအနိုင်ရဖို့ခတ်တယ်လို့ကိုယ်ထင်တယ်ဟုတ်ကဲ့ပါဒါဆိုရင်လည်းဒီဒီဘဝနီးပြဒီပေါ့နော်ယာကင်ကလောင်းနဲ့ပြည့်ကြည်နီးပြတွေ့ရတွေ့တက်ပွဲတော့ကျွန်တော်ဒီနေ့ညတနားကွဲမှာဘလို့ပုံစံမျိုးတွေဖြစ်လာမလဲဆိုတော့တော့ဆောင်းကြည့်ရမှာဟုတ်ပါဘူးโอเคကျွန်တော်တို့ကိုကျွန်တော်တို့ဒီမှာပေါ့နော်ဒီမှာအတူနဲ့ကျွန်တော်ဒီ Champion League ပြောင်းဝဲလို့ပြောရတာနဲ့အခုလူတော်များပြင်းပြင်းရာ Ronaldo ရဲ့ပြောင်းဝဲလို့ပေါ့နော်တော်တော်များများ Ronaldo ဆိုလည်းဒီ Champion League ပြောင်းဝဲမှာသူမတူတဲ့ကိုသွင်းဆိုင်တွေကိုပြသနေဒီမှာဆိုလည်းကျွန်တော်တို့ဒီကိုသွင်းပရင်တွေပေါ့နော်ချက်တီမိုးကြည့်မယ်ဆိုရင်လည်းကျွန်တော် Ronaldo ရဲ့ Messi ရှိမယ် Messi ရဲ့ Ronaldo ရဲ့ကွဲလို့ရဲ့နေပါတယ်သူတို့လေးဦးပါပေါ့နော်ဒီကိုသွင်းပရင်စုတွေကိုအစင်လိုက်ရည်တည်နေအောင်ရှေ့ပန်းစားနေအောင်โอเคဒီနိုင်ငံလိုက်ပေါ့နော်ပိုဆွဲဖို့ရေပန်းစားတော့မှာလည်းကျွန်တော်တို့အင်္ဂလန်လိဖြစ်တဲ့ပရီးမီးယားလိရဲ့စပိန်ရဲ့အီတလီရဲ့ဂျာမနီရဲ့ပြင်သစ်ရဲ့ပေါ့နော်ဒီလိ၅ခုကအစင်လိုက်ပေါ့နော်ရည်တည်နေပါတယ်ဒီပြောင်းပွဲမှာအဲတော့တော်တော်ဒီပရီးမီးယားလိအသေးသေးကပိုဆဲကိုရင်းနှီးစားလို့ဖြစ်နေတယ်ဒီနေ့ပွဲမှာကစားမဲ့ဒီစပါးတော့ဘူးတဲ့ဟောအကိုအနေနဲ့ဒီနိုင်ငံရေးဖို့ပေါ့နော်ဒီဟိုရှားရက်ကောင်ရဖို့ခတ်နေလို့ပေါ့ထင်ပြီးပဲပရီးမီးယားလိတင်နေတယ်ပေါ့နော်တကယ်စံသက်ခံပွဲဖြစ်လာဟုတ်ကဲ့ကျွန်တော်ပေါ့နော်ဒီအားဆိုရင်ကျွန်တော်ဒီ Champion League ဖို့လို့ပြောတော့2019ခုနှစ်ဇွန်လ10ရက်နေ့မှာကစားတော့မှာဖြစ်ပါတယ်ဒါလေးကတော့မှတ်သားပွဲရပြောပြတာပါအားဆိုရင်တော့ကိုကြီးကျွန်တော်တို့ဒီနှစ်သင်းနဲ့ပတ်သက်ပြီးတော့လေတုံးသက်ပြီးတာတော်တော်လေးပြည့်စုံပြီဆိုတော့ဒီ season လေးကိုရနာလိုက်အောင်ဟုတ်ကဲ့ပါဗျာကျွန်တော်ဒီနေ့တင်ဆက်ပေးခဲ့တာတော့ဒီနေ့ညမှာရှင်းတိုင်းကစားမဲ့ပွဲစဉ်တစ်ပွဲကိုရွေးချယ်ပြီးတော့တင်ဆက်ပေးခဲ့တာပါစောင့်မျှော်ကြည့်ရှုပေးပြီးတော့ချိန်ပေးကြည့်ရှုခဲ့တဲ့ပိတ်သက်တဦးချင်းဒီတိုင်းကိုကျေးဇူးတူပဲတင်ရှိပါတယ်လို့ပြောကြရင်လည်းတာလှပါတော်နေတွေကိုရရှိပိုင်ဆိုင်နေကြပါလိမ့်ခင်ဗျာ